कुछ चीले याद नहीं रहा दस चौथे भी डाले चीले में क्या ने မြန်မာအသင်းတို့အထူးခြေစွမ်းပြသခဲ့မှုတဲ့ကွင်းလယ်ကစားသမားဂျီလင်းတယောက်ကစားသမားဘွားကနေဘာကြောင့်ဆော့ဆော့စီစီအနိုင်ယူခဲ့တာလဲဆိုတာကိုတင်ဆက်ပေးခြင်းပါတယ်ကျော်ကိုကိုကျော်စီယာမင်းကောင်းစီသူမင်းမင်းသူတို့ရဲ့ခေတ်ပြိုင်ကစားသမားတယောက်ဖြစ်တဲ့ကွင်းလယ်ကစားသမားဂျီလင်းဟာမြန်မာလေးရွှေခေတ်ကိုမိခဲ့တဲ့ကစားသမားတယောက်ဖြစ်တယ်လို့ကစားသမားဘွားကိုလည်းရန်ကုန်ယူနိုက်တက်အသင
ခဲ့တဲ့ဂျီလင်ဟာရန်ကုန်ယူနိုက်တက်အသင်းဖြစ်လာမဲ့အဲဘက်ကန်အသင်းနဲ့ကစားသမားဘွားကိုစတင်ခဲ့တာဖြစ်ပြီးတော့2009ခုနှစ်မြန်မာလိစတင်ပြီးနောက်ပိုင်းမှာရန်ကုန်ယူနိုက်တက်အသင်းရဲ့ခေါ်ယူမှုကြောင့် professional ကစားသမားဘွားကိုစတင်နိုင်ခဲ့ပါတယ်ဂျီလင်ဟာ2009ခုနှစ်မှာကျင်းပခဲ့တဲ့ MNL Cup ပြိုင်ပွဲမှာရန်ကုန်ယူနိုက်တက်အသင်းနဲ့အတူဒုတိယဆုရရှိအောင်စွမ်းဆောင်နိုင်ခဲ့တာကြောင့်နီပြကျောက်ပတ်ဆောင်ဝါကိုက်တယ်နေတဲ့မြန်မာ U22 အသင်းမှရွေးချယ်ခံခဲ့ရပြီးကျော်ကိုကွင်းလယ်လူဂျီလင်ဟာရန်ကုန် United အသင်းတွင်2009ခုနှစ်ကနေ2019ခုနှစ်ထိဆယ်နှစ်တာကျင်လည်ခဲ့ပြီးအသင်းနဲ့တူအောင်မြင်မှုတွေများစွာရယူနိုင်ခဲ့ပေမဲ့2019ခုနှစ်မြန်မာလိရာသီမှာတော့ဇွဲကတ်ပင် United အသင်းကိုပြောင်းရွှေ့သွားခဲ့ပေမဲ့ရာသီဝက်မှာအသင်းဖြတ်သိမ်းခဲ့တာကြောင့်ရန်ကုန် United အသင်းကိုပြန်လည်ပြောင်းရွှေ့ခဲ့ပါတယ်အဲဒီရာသီပြီးဆုံးချိန်မှာတော့ကွင်းလယ်ကစားသမားဂျီလင်ဟာလေးစင်တင်းကရောကလပ်တင်းကပါအနားယူခဲ့ရပါတယ်ဂျီလင်ကိုကစားသမားဘွားကနေအနားယူစေခဲ့တဲ့အဓိကပြဿနာကတော့ဘောလုံးကစားပြီးရင်နာကျင်ကြိုက်ခဲမှုတွေကိုတင်မတက်ခံစားနေရတဲ့အတွက်တမားတော်ဆရာဝန်တွေကကစားသမားဘွားကနေအနားယူဖို့တိုက်တွန်းခဲ့တာကြောင့်2019ခုနှစ်မှာကစားသမားဘွားကနေဆော့ဆော့စီစီအနားယူခဲ့ရတာဖြစ်ပါတယ်လက်ရှိချိန်မှာတော့ဂျီလင်ဟာဘောလုံးလောကကိုပြန်လည်ဝင်ရောက်ဖို့အတွက်နီးပြသင်တန်းတွေကိုတက်ရောက်တော့မှာဖြစ်ပြီးမကြမီကာလအတွင်းမှာမြန်မာဘောလုံးလောကရဲ့တကြော့ပြန်လည်ဝင်ရောက်တော့မယ်လို့သိရပါတယ်အခုတင်ဆက်ပေးခဲ့တာကတော့မြန်မာအသင်းမှာအထူးခြေစွမ်းပြသခဲ့တဲ့ဂျီလင်းတယောက်ဘာကြောင့်ဆော့ဆော့စီစီလေရွေးစင်ဘွားကနေအနားယူခဲ့ရတာလဲဆိုတာကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ဒီနေ့အနေငယ်ရှင်းပြနေရတယ်ညာဘာလို့ဆန္ဒရလဲဖြစ်ပါတယ်